ဘတ်စိတ်ဘလိုပဲကွဲပြားပါစီသူတို့ရဲ့အားလုံးရဲ့ရင်းနှီးနှလုံးသားထဲမှာတော့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အပြီးတိုင်ချိန်မှုတုတ်သွင်းမှုတော်လန်ရေးစစ်ပွဲကြီးကိုဆင်နွှဲနေတဲ့စစ်သူရဲကောင်းမှဖြစ်ရဲရင်စွာတိုက်ပွဲဝင်နေကြပါတယ်တိုက်ပွဲဝင်တဲ့အခါမှာငကူကတော့ဆဆချင်းဆန္ဒတွေပြကြတယ်တပိတ်တွေမှောက်ကြတယ်ရရလက်နဲ့တူမီလေသနက်ဒါကိုစကင်ဆွဲပြီးတော့တိုက်ပွဲဝင်လာခဲ့တဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေဟာအခု3နှစ်ကျော်ကာလမှာတော့အထိုက်အသင့်စမတ်ကြတဲ့ခင်မီလက်နက်တွေမောင်းမြန်နေတဲ့ယူနီဖောင်းတွေစစ်ပညာပြည့်ဝတဲ့တိုက်ပွဲအတွေ့အကြုံရှိတဲ့အနေအထားကိုရောက်ရှိခဲ့ပြီ။သူထုံးတပ်ဖွဲ့ရဲ့ကျွန်တော်တို့ထုတ်လို့ရေးစကန်ဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီစကန်ပါပဲ။ဒီနှစ်တုန်းသူတပ်ဖွဲ့ကကျွန်တော်တို့ထုတ်လို့ရေးတာဝန်ခံတွေကနေပြီးတော့ကိုယ်တိုင်အကုန်လုံးတစည်းလုံးထုတ်လုပ်ထားတဲ့တို့ဒါကျွန်တော်တို့ထုံးနဲ့ဆက်ဆက်တစည်းတွေပြီးတော့ဒေးငယ်တွေပြီးတော့ကျွန်တော်တို့ကာမီကာစီတွေဖြစ်ပါတယ်။ရှင်းစကားပြောလိုက်မယ်နော်။အဲ့တော့ကျွန်တော်ကြာတက်တာနေထားရပဲနေမှာနော်။အဒီကနေ့ကျွန်တော်တန်လွင်မြေကမ်းတနေရာမှာရှိတဲ့ Crane Army တိုင်ရင်အမှတ်2ကတခွဲတခွဲရှီတန်း post တစ်ခုနေရာကိုရောက်ရှိနေပါတယ်။စစ်မြေပြင်မှာတိုက်ပွဲဝင်လက်နေ့စဉ်မပြတ်ပေါ့။နေရာအနှံ့မှာဖြစ်ပေါ်နေတဲ့ဖက်စစ်အာဏာရှင်စနစ်ချေမိုးရေးတိုက်ပွဲမှာကျွန်တော်တို့ရဲ့မျိုးသက်တဲ့တော်လိုင်းရေးစစ်သူရဲကောင်းများဟာဘက်တစိတ်အသီးသီးနဲ့ပေါ့။ဒါဆို KA Army ပေါ့။ဘလိုပဲဖြစ်ဖြစ်ဘယ်တစိတ်ဘလိုပဲကွဲပြားပါစေသူတို့ရဲ့အားလုံးရဲ့ရင်းနှီးနှလုံးသားထဲမှာတော့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အပြီးတိုင်ချိန်မှုတုတ်သွင်းမှုတော်လန်ရေးစစ်ပွဲကြီးကိုဆင်နွှဲနေတဲ့စစ်သူရဲကောင်းမှဖြစ်ရဲရင်စွာတိုက်ပွဲဝင်နေကြပါတယ်တိုက်ပွဲဝင်တဲ့အခါမှာငကူကတော့ဆဆချင်းဆန္ဒတွေပြကြတယ်တပိတ်တွေမှောက်ကြတယ်ရရလက်နဲ့တူမီလေသနက်ဒါကိုစကင်ဆွဲပြီးတော့တိုက်ပွဲဝင်လာခဲ့တဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေဟာအခု3နှစ်ကျော်ကာလမှာတော့အထိုက်အသင့်စမတ်ကြတဲ့ခင်မီလက်နက်တွေမောင်းမြန်နေတဲ့ယူနီဖောင်းတွေစစ်ပညာပြည့်ဝတဲ့တိုက်ပွဲအတွေ့အကြုံရှိတဲ့အနေအထားကိုရောက်ရှိခဲ့ဖြစ်ဒါပေမဲ့ကုန်ကြစည်အများပြားလာတဲ့ဒီကာဘာပေါ့အသက်ကကြီးကာအင်ဂျီကြီးကာအုတ်ထုတ်ဒါတွေကတော့လုံးဝမတက်ဆင်နိုင်သေးပါဘူးဒီထဲမှာရှိတဲ့ရဲဘော်တချို့ဆိုရင်ဒီလိုအုတ်ထုတ်မျိုးလုံးဝမိုးခဲ့ဘူးပါဘူးတဲ့ဒါရိုးသားသားတို့ဝင်ခံပါတယ်ဒါပါကြောက်လဲဆိုတော့ကုန်ကြစည်ကြီးမြင့်လို့ပါရိုးထုတ်တလုံးဆိုရင်အနည်းဆုံးဒီမှာကျ9သိန်းနဲ့အထက်မှာရှိပါတယ်တုံတန်းဝယ်နိုင်ဖို့မလွယ်ဘူးသူတို့တက်အရေးကြီးလိုအပ်နေတဲ့ခဲရန်ကြီးနောက်တစ်ခါဒီလက်နက်ကြီးအတွက်လိုအပ်တဲ့ဘုံသီးဒါတွေကိုပဲဦးစားပေးတက်ဆင်ပြီးတိုက်ပွဲဝင်နေကြတာဖြစ်တော့သူတို့အသက်ကိုမငဲ့ကွက်နိုင်မင်းနဲ့ရဲရင်တိုက်ပွဲဝင်လို့ကျွေလင့်သွားတဲ့ကြယ်တွေလည်းများလာပါတယ်ကျွေလင့်သွားတဲ့ကြယ်ပွင်လေးတွေအသက်ရွယ်ကြီးလာရင်18 19 20အစိတ်တကယ်ကိုပဲလူပြိုလန်းဆန်းဖြစ်လက်တဲ့တိုင်းပြည်အနာဂတ်တဲ့အင်မတန်အားထားရမယ့်အရွယ်လေးတွေဟာဟောဒီလိုကြီးကာအင်ဂျီမတက်ဆင်ပြနိုင်သေးတဲ့အတွက်ကြောင့်သူတို့ရဲ့အသက်ကိုဆွံ့လွတ်သွားတာအဲ့တော့ကျွန်တော်တို့ကပိုးတန်တဲ့နိုင်ငံသားကောင်းတွေရဲ့အသက်ကိုကာကွယ်ပေးနိုင်ဖို့ပြည်သူမြေတားနဲ့ဒါဆိုလို့ရှိရင်ကျွန်တော်အခုလာတက်ပြတာဆိုရင်အုတ်ထုတ်48လုံးမြောက်ဖြစ်ပါတယ် Grenadier Army ရော PDF တွေရောစသည်ဖြင့်ပေါ့ Grenadier ပြည်ထဲမှာရှိတဲ့တော်လိုင်းတပ်ဖွဲ့အားလုံးကိုကျွန်တော်အရင်းအထင်သူတို့လိုက်လံတက်ဆင်အားပေးစကားပြောရင်းနဲ့အဲဆောင်ရွက်ပေးခဲ့တာ48လုံးမြောက်ဖြစ်ပါတယ်ဒီနေ့ဒီနေ့မှာတော့ဒီကတပ်ဖွဲ့ဝင်စစ်တီတွေအတွက်အုတ်ထုတ်8လုံးကိုပြည်သူအကူဖြစ်နိုင်ငံတကာရောက်ကျွန်တော်မိတ်ဆွေများပံ့ပိုးထားတဲ့အလူဖြစ်ဝယ်ယူပြီးတော့လည်းရောက်တက်ဆင်ပြတာဖြစ်ပါတယ်။ရဲဘော်တို့ကအုတ်ထုတ်ကိုကွေးဆင်ပြီးရင်အမှန်နဲ့တရားအတွက်တိုက်ပွဲဝင်နေတဲ့ပြည်သူပြည်ရဲကောင်းများဖြစ်ပုံမှုယုံကြည်စိတ်ဖြစ်ပေါ်ပါလိမ့်မယ်။ပြီးတော့ပြည်သူမြေတားနဲ့တကယ်ကိုပဲမြင့်မြတ်တဲ့ကုသိုလ်ဖြစ်တက်ဆင်ပြတာမို့လို့ဒါဘေးပြာဝေးကွာစေတဲ့ပြည်သူမြေတားအဆောင်တစ်ခုဖြစ်လည်းဖြစ်ပါလိမ့်မယ်။တကယ်လည်းပဲကြည်ကာပေးစီတာမို့လို့ရဲဘော်တို့ရဲ့ယုံကြည်စိတ်ကိုတိုက်ပွဲဝင်တဲ့အခါမှာပုံမှုဖြစ်ပေါ်ပါပါစေလိမ့်မယ်။အဲ့တော့ဒီကြည်ကာအုတ်ထုတ်ကိုမျက်နှိုးစွာနဲ့ဂုဏ်ယူစွာပြည်သူမြေတားအဖြစ်ဝစ်ဆင်ပြီးတော့ရဲရင်ပြောင်မြောက်စွာတိုက်ပွဲဝင်ပြကြပါမကြမတင်မှာတော်လင်ကြီးပြီးမြောက်သွားတဲ့အချိန်မှာလဲရဲဘော်တို့ဦးညီတို့တို့ဒီဟာနိုင်ငံကြီးကိုပြောင်စုကြီးကိုဆက်လက်ဦးဆောင်ပြီးတော့အသင်ကူပြောင်းရင်းကာလတွေတိဆောက်ရေးကာလတွေမှာဆက်လက်အလုပ်လုပ်ကြရအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့အသက်ရှင်အောင်ကြိုးစားမွေးမြူပါအသက်ရှင်အောင်လုပ်မယ်ဆိုပြီးတော့လဲတရောဘောကြောင်နဲ့အလုပ်လုပ်စရာမလိုဘူးရဲရင်ပြောင်မြောက်စွာလုပ်မယ်လို့ယုံကြည်ပြီးသားဖြစ်တယ်အဲ့တော့ခါတိုင်းနဲ့ရှင်ရင်တော့ကြီးကအုတ်ထုတ်မရှိပဲတိုက်ပွဲဝင်ရတာတဲ့ကြီးကအုတ်ထုတ်စစ်မြေပြဆောင်းပြီးတိုက်ပွဲဝင်ရတာပို့ပြီးတော့လုံခြုံဘေးကင်းမှုယုံကြည်စိတ်ဖြစ်နေတယ်လို့ကျွန်တော်ပြောလိုက်ပါတယ်ရဲဘော်ဒူချင်းကြည်သူမြတ်တာအုတ်ထုတ်ကိုလက်ခံပေးပါ
ကျွန်တော်အားလုံးကိုပြည်သူ့ရဲ့ဂုဏ်ပြုမှုနဲ့ပြည်သူ့ရဲ့မေတ္တာပြည်သူ့ကာကွယ်တကယ်ပြည်ကောင်းတွေအတွက်ဆက်ဆင်ပေးကြဖြစ်တယ်။ရဲဘော်တို့အသက်ခံတာကိုကာကွယ်ပေးမယ့်အဆောင်တစ်ခုဖြစ်လဲသတ်မှတ်ပြီးတော့ညနိုးစွာဆောင်းပါတိုက်ပွဲဝင်ပါရင်းရင်းစွာနဲ့အောင်လံထူတဲ့ဒီနေ့ရှိရဲဘော်တို့အားလုံးအသက်ရှင်ရဲ့ပုံရှင်နဲ့အောင်လံတူတူတွေ့နေရဲဘော်တို့အားလုံးဒီစားပါကျေးဇူးတင်ကြပါ။ဒါတတ်ပြုတ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့လက်ရှိအဲတော်မနိုင်းစစ်တီဒါရှီရန်စင်မြေပြင်တနေရာအဲဆပရင်ဖီနစ်ပေါ့နော်ဖီနစ်အထူးထုံးတပ်ဖွဲ့ရဲ့ကျွန်တော်တို့ထုတ်လို့ရစကန်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီစကန်ပါပဲဖီနစ်ထုံးထုတ်တပ်ဖွဲ့ရကျွန်တော်တို့ထုတ်လို့ရတာဝန်ခံနေရနေပြီးတော့ကိုယ်တိုင်အကုန်လုံးတစည်းလုံးထုတ်လုပ်ထားတဲ့တို့ဒါကျွန်တော်ထုံးနဲ့ဆက်ဆက်ပစ္စည်းတွေပြီးတော့ဒေးငယ်တွေပြီးတော့ကျွန်တော်တို့အမိကစီလေးဖြစ်ပါတယ်။ဒါကျွန်တော်တို့ဒီထဲမှာဆိုရင်ကျွန်တော်တို့ဒါဒီမှာပဲတချို့ကျွန်တော်တို့မဖြစ်မနေဝယ်ရမယ့်ပစ္စည်းတွေကလွှဲရင်ဒါအားလုံးဒါကိုယ်တိုင်အကုန်လုံးထုတ်လုပ်ထားတဲ့ပစ္စည်းတွေဖြစ်ပါတယ်။ဟုတ်ပြန်ပေးရ။ဒါဆိုရင်တော့ကျွန်တော်တို့ဒါမီလက်ဒရုန်းတွေပေါ့နော်လိုအပ်တာပြန်ဖြည့်ရင်ကျွန်တော်တို့ကိုယ်တွေဝယ်ပေါ့နော်ဒီရောပြေးလို့ရေးစမ်း။အဲ့ဒါရှိဒီနေ့သူတို့ကဖွဲ့ရကိုယ်တိုင်ကိုယ်တိုင်ထုတ်ထားတယ်ကျွန်တော်တို့ဒါအရှင်ကျွန်တော်တို့ဒါကမီကာစီကျွန်တော်တို့လေးနေဖြစ်ပါဘူး။ရပ်ကောင်းပြောတော့ဆက်နေပါစို့။ဒါဆိုရင်တော့ဒါကတော့ကျွန်တော်တို့6လက်ဒရုန်းပေါ့နော်။ဒါကတော့ကျွန်တော်ဝယ်ထားတယ်လိုအပ်တာတွေပြန်လည်ပြုပြင်ပြီးတော့တိုက်ခိုက်ရေးဖုန်ဖိုက်တာအကြီးဖြစ်ကျွန်တော်တို့တုံ့ပြုနေတာဖြစ်ပါတယ်။အဖိနေဒုံးတဲ့ဖွဲ့ရဲ့ဖိုက်တာတစ်စီးဖြစ်ပါဒါကတော့ကျွန်တော်တို့အဲပြက်နေတဲ့မိဇက်ဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒုံးဖွဲ့မှာကျွန်တော်တို့ထုတ်လို့ရရှိတဲ့အတွက်မိဇက်တွေကစက်တိုင်းနှုံးနေရတယ်ခုမိဇက်တန်အောင်ကြားမှာပေါ့နော်အဲဒီလိုမိဇက်တွေလည်းခဏခဏဝင်ရတယ်ကျွန်တော်တို့အချိန်ပြည့်မိဇက်တွေနှုတ်ထားရတယ်ဆိုတော့မိဇက်တွေလည်းပြက်တယ်ဒါကတော့ကျွန်တော်တို့လိုအပ်ချက်တွေပေါ့နော်အခုကျွန်တော်ပြောနေတဲ့အချိန်မှာမိဇက်တန်ကြားမှာပေါ့စက်တိုင်းနှုတ်ထားတာပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒါထုတ်လို့ရအလုပ်ယုံငယ်ပေါ့နော်အားလုံးကျွန်တော်တို့ထုတ်လို့ရအလုပ်ယုံငယ်လေးဖြစ်ပါတယ်ဒါဒီနေ့အထူးဆုံးတက်ဖွဲ့ရဲ့ကျွန်တော်ထုတ်လို့ရပစ္စည်းထုတ်လို့ရတက်စင်အလုပ်ယုံငယ်လေးဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျွန်တော်တို့6လက်ဒရုန်းခေစားပါတော့ဒါဖိုက်တာတွေပါပဲဖိုက်တာတွေအားလုံးကျွန်တော်တို့ထုတ်လို့ရဒါထုတ်လို့ရပစ္စည်းတွေအမိုးတွေပါရစကျွန်တော်တို့လင်းကိုတွေရစကိုယ်တိုင်မူလောင်းပြီးတော့ကျွန်တော်တို့ထုတ်လို့ရလုပ်နေတာဖြစ်ပါပစ္စည်းတွေကျွန်တော်တို့ဒါကိုယ်တိုင်ထုတ်လုပ်တာဖြစ်ပါတယ်။ဒီနေ့ဒုံးတက်ဖွဲ့ရာကျွန်တော်တို့တိုက်ခိုက်ရေးချိန်မုံကြီးအပြင်အဲကိုပိုင်ထုတ်လုပ်ရေးကျွန်တော်တို့ပူတွဲပြီးတော့လှုပ်ဆောင်နေတဲ့ဒရုန်းထူတက်ဖွဲ့တစ်ခုဖြစ်ပါတယ်။ဒါဆိုရင်တော့ဒါကတော့ကျွန်တော်အသုံးပြုမဲ့လေရင်ကိုယ်ရည်လေးပေါ့နော်။ဒါကလေရင်ငယ်သားလေးပေါ့။ဒါလေးကိုကျွန်တော်အသုံးပြုတော့ဒါလုပ်နေတာပါမပြီးသေးပါဘူး။ဒါကိုယ်ရည်တော့ရပြီ။ဟုတ်ကဲ့။ဒါတော့ဒီမှာကျွန်တော်တို့ဒုံးတက်ဖွဲ့ရဲ့အခုဒါပစ္စည်းတွေနဲ့ဒီပေါ်မှာလည်းကျွန်တော်ထပ်ပြီးထုတ်လို့ဖို့ကျွန်တော်တို့ကာမီကာစီလေရင်ငယ်တွေအများကြီးထုတ်လုပ်နေတာဖြစ်ပါဒါကတော့ဟိုကျွန်တော်တို့တော်မန်တိုင်းစစ်ဒေသအဲကျွန်တော်တို့ MOD လောက်ခံဖိနစ်အထူးဒုံတပ်ဖွဲ့တစ်ခုဖြစ်ပါတယ်ဒီဒုံတပ်ဖွဲ့ရာဆိုရင်အပြီးခဲ့တဲ့ကျွန်တော်ဧပြီလတည်းတုန်းကစာမီပြောင်မြူလာတခုဆိုပြီးတော့ကျွန်တော်တို့ campaign project တစ်ခုလုပ်ခဲ့ပါတယ်3,500 campaign ပေါ့နော်အ3,500 campaign ကတော့ပြည့်မီသွားပါတယ်ပြည်သူတွေဝိုင်းဝန်းထောက်ခံမှုနဲ့အဲ့မဲ့အခုကျွန်တော်တို့လူအခြားသောလူအချက်တွေလည်းအများအပြားရှိနေပါသေးတယ်။ကျွန်တော်အရရတဲ့ငွေနဲ့လူအပ်တဲ့ကျွန်တော်တို့ဒီဂျုံတက်စင်ပစ္စည်းတွေလူအချက်တွေအဲကျွန်တော်တို့တက်ဖွဲ့တွေလူအချက်တွေအများအပြားဖြည့်ဆည်းပေးနိုင်ခဲ့တယ်။အဲဒါပေမဲ့ကျွန်တော်တို့ဟိုကုကစ်ကာလာနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဂျုံတစည်းတောင်မှ3-4သိန်းပတ်3-4သိန်းလောက်မှကောင်းကောင်းသုံးလို့ရလေ။နော်။အဲကျွန်တော် 3-5,000 တန်ဒရုန်းတွေဆိုရင်ကျွန်တော်တို့ချမ်ပတ်စီအုပ်စုရဲ့ချမ်ပါတွေကိုချော်ဖြတ်ရတာခက်အဲ့တော့ခွက်ချက်တွေလည်းအများကြီးရှိနေပါသေးတယ်ခုနပြောလို့ဖိနစ်ဒုံးတက်ဖွဲ့ရုံနဲ့ဒါအားလုံးဝိုင်းကူလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောရင်းနဲ့ဒီမှာထုတ်လုပ်နေတဲ့အချို့သောအစိတ်ပိုင်းချို့ကိုကျွန်တော်ကပြည်သူတွေသိအောင်ခြားပြခြင်းဖြစ်ပါတယ်အမှန်တော့ဒီလိုမျိုးတွေကိုကျွန်တော်အနေနဲ့တော့ခြားပြခြင်းပါဘူးဒါပေမဲ့လက်တွေ့ပြည်ပြင်းမှာတကယ်လုပ်နေတယ်ဆိုတာကိုကျွန်တော်ပြောချင်တာပါအဒီဒုံးတက်ဖွဲ့ရဆိုရင်တော့တို့အင်ဂျီယာတောင်ရှိသူချို့နဲ့တူကျွန်တော်တို့ရခိုင်စီရန်ရခိုင်ထိုင်းနိုင်ငံဘန်ကောက်တိုင်ယုံကတိုင်ယာရှိပါတော့အခုတော့စီရန်
လောက်ထားတဲ့စီရန်တန်ရာရှိအောင်ပုံလေးမအောင်လို့နဲ့သူဒီမှာဥဆောင်ပြီးတော့ကျွန်တော်တို့တွေလှုပ်ဆောင်နေတာဖြစ်ပါတယ်အားလုံးဒီခဏဂျူးဒုံတပ်ဖွဲ့ကိုချိတ်ဆက်ထောက်ပံ့လူတန်းခြင်းနဲ့ဆိုရင်တော့ပုံလေးမအောင်ကတဆင်ရောကျွန်တော်ကနေတဆင်ရောအားလုံးချိတ်ဆက်ပြီးတော့လူတန်းပေးလို့ရတယ်ဆိုတာလေးပြောချင်ပါတယ်လိုအပ်ချက်တွေအများကြီးရှိနေတယ်ကျွန်တော်တို့ဒုံထုတ်လို့ရည်ဒီကာမီကာစီလေးငယ်တွေကိုအများကြီးထုတ်လို့နေဒါဆိုရင်ကျွန်တော်တို့ဘာတွေဆက်လုပ်ချင်လဲဆိုတော့ပြည်သူတွေလောက်ဆိုရင်တိမဲ့ထင်ပါတယ်ဒါကျွန်တော်အချားပြအချင်းနေမဲ့လေအမင်းငယ်ပြည်သူတွေကိုလက်တွေ့လုံနေရဆိုတာလေးကိုလိုအပ်ချက်တွေရှိနေရလေးရဆိုတော့ကျွန်တော်တက်တင်အချားပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါဆောင်ဘလို့ဖလုံးနေတဲ့အချင်းတွေဖြစ်ပါတယ်အဲဒါကျွန်တော်တို့သက်စင်ရေးပိုင်းရသက်စင်ရေးပိုင်းရကျွန်တော်တို့ကကျွမ်းကျင်တာလူငယ်တွေပါတော့နှစ်ပိုင်းကျွမ်းကျင်တဲ့လူငယ်တွေကနေတော့ရှောက်ဒါတွေဖလုံးပြီးတော့ကျွန်တော်တို့ရှိတဲ့အစီအမံကိုတော့ရှောက်ပို့ပေးနေတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။